ကဲရပြီလားဗျာဩဃာသနဲ့ကရောလေအောင တရားသံဃာယရဏမြတ်သုံးပါးတို့ဟာရှ िख ုပူဇော်ဖူးမြော်မလျော့ကရုဏာလိုက်ကြရာခြင်းတည်ဟူသောပူဇော်ဝန္တဗနာမကောင်းမှုကုသိုလ်ကံစေရနာတို့ကြောင့်အနိဋ္ဌဗေဒံယမန်ခတ်သိမ့်ဘဝတိုင်းကင်းလွတ်ငြိမ်းညဂုံတီတာဖြစ်၍မိမိတို့လူရှိအတောင်းတသောသုရုစုမြတ်အပေါင်းနှင့်ပြည့်စုံညဂုံပြည့်လျင်အရိယာသူတော်ကောင်းတို့၏ပျော်စံရာမှန်ပြီနိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။အဟံပန္တိယမဟံဝဒါမိတံဝတိထနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိတရဏဂမနံပရိဘုံနံပါဏာတိပါတာဝိရမဏီသိခာဗရံသမာဓိယာမိအဒိဏဒါနာဝိရမဏီသိခာဗရံသမာဓိယာမိကာမေသူမိစ္ဆာစာရာဝိရမဏီသိခာဗရံသမာဓိယာမိမုဒ္ဒဝါဒဝိရမဏီသိခာဗရံသမာဓိယာမိသုရမေရယမိဇ္ဇပမာဒဌာနာဝိရမဏီသိခာဗရံသမာဓိယာမိဣဒံမေပုညံအတဝခယဝဟံဟောတုဣဒံမေသီလံနိဗ္ဗာနတ္တပိစယောဟောတုအပမဒေနတံပါဒေထာကေတင်္ဂလေကယနမ
ဆိုလိုက်အောင်နော်ဣဒံမေပုံညံနိဗ္ဗာနတ္တပစ္စယောဟောတုဤကောမှုသည်ဒုက္ခခတ်သိမ်ချုပ်ငြိမ်းရမံမြတ်နိဗ္ဗာန်ဤရရာရကြောင်းအာကောင်းသောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဖရာသာဓုသာဓုသာဓုဣဒံမေဘုံညံနိဗ္ဗာနတ္တပစ္စယောဟောတုသာဓုသာဓုသာဓုကဲရေစမချခင်တရားလေးနည်းနည်းနာကြအောင်နော်ကဲဒီနေ့ဦးဇင်းတို့ဓမ္မဒရာဝါစုကျောင်းတိုက်သူလာရောက်ပြီတော့ကျောင်းတိုက်မှာသတင်းသုံးညတဲ့စာချစာသင်တန်ဃာတော်ရှင်သူမြတ်တို့အာယုံစွမ်းနေစွမ်းဆက်ကလူတန်းညတဲ့လူရှင်မိသားစုများကမန္တလေးမြို့အောင်မြေသာဇံမြို့နယ်ဆိုင်နှံရက်မှာနေထိုင်ကြတဲ့ဓမ္မသူရိယဝိဟာရအကြောင်းရဲ့အကြောင်းတကာကြီးဖြစ်တဲ့တကာကြီးဦးအေးရွှေကွယ်လွန်ခြင်းနှစ်နှစ်ပြည့်အားရည်စူးပြီးတော့အကြောင်းအမကြီးဖြစ်တဲ့ဓမ္မကြီးဒေါ်လတ်လဝင်းမိသားစုတို့ကနေပြီးတော့အကြောင်းတိုက်မှာသတင်းသုံးကြတဲ့သံဃာတော်ရှင်သူမြတ်တို့ဟာသံဃာကုန်ကိုရည်မှန်းပြီးနေစွမ်းအာယုံစွမ်းနေစွမ်းတို့ကိုဆက်ကလူတန်းပြီးတော့ကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့တို့သူတော်စင်များကွယ်လွန်သွားတဲ့เจ้าတကာကြီးဦးအေးရွှေကိုရည်စူးပြီးတော့တို့သူတော်စင်များကုသိုလ်ကောင်းမှုတစ်ခုကိုလုပ်တာတဲ့ဒဲဒီဘဝဒီခန္ဓာမှာဘဝဘဝကရည်ဆက်ရှိကြတဲ့ပုဂ္ဂိုလ်တွေနဲ့တို့သူတော်စင်များလာပြီးတော့တွေ့ကြကြုံကြဆုံကြရတယ်။အေးရည်ဆက်ရှိကြတဲ့ပုဂ္ဂိုလ်တွေဆိုတော့အခုဒကာကြီးနဲ့ဒကမာကြီးတို့ဒီဘဝမှာလာပြီးတော့ကြုံကြဆုံကြတယ်။ပြီးတော့ဒီမိဘနှစ်ပါးနဲ့သာသမီတွေဒီဘဝမှာလာပြီးတော့ကြုံကြဆုံကြတယ်။အဲ့ဒီသာသမီတွေမှာလည်းသာသမီတွေအကိုတွေအမတွေနဲ့ဒီဘဝမှာလာပြီးတော့ကြုံကြဆုံကြတယ်တဲ့။အဲ့ဒါမျိုးလူပေါင်းများစွာရှိတဲ့တဲကတနေရာတဲမှာလာပြီးတော့ဒီလိုကြုံညဆုံညတာကိုရေဆက်ရှိတာလို့ပြောကြတာပါရှိတာရေဆက်ရှိတာအဲ့ဒီရေဆက်ဆိုတာတခြားမဟုတ်ဘူးတဲ့ဗုဒ္ဓရဲ့စာပေမှာတော့ဘဝဘဝက104ပါးတူခဲ့လို့လာဆုံညတာတဲ့104ပါး4ပါးအဲ့ဒါဘာတွေလဲပြောရင်နံပါတ်1ကယုံကြည်မှုတူရင်တန်ត្រာမှာဆုံညတယ်တဲ့ပြောကြည့်ပါယုံကြည်မှုတူရင်တန်ត្រာမှာဆုံညတယ်ဒကာကြီးရဲ့ယုံကြည်ချက်နဲ့ဒကမာကြီးယုံကြည်ချက်နောက်ဒီသာသမီဖြစ်မဲ့ပုဂ္ဂိုလ်များရဲ့ယုံကြည်ချက်ဘဝဘဝကတူခဲ့ကြတဲ့ပုဂ္ဂိုလ်တွေဟာတန်ត្រာမှာပြန်ပြီးတော့ဆုံတတ်တယ်တဲ့အဲ့ဒါကြောင့်မို့ယုံကြည်မှုတူရင်ဆုံးတယ်တဲ့ပြောကြည့်ပါဦးတူရင်ဆုံးတယ်နောက်နံပါတ်1ကကြတော့ကိုချင်းသီလတူရင်ဆုံးတယ်တဲ့ဘာတူရင်ကိုချင်းသီလတူရင်ဆိုတာကာယကံနဲ့ပတ်သက်တဲ့အပြုအမူဝစီကံနဲ့ပတ်သက်တဲ့အပြုအမူအဲ့ဒီကာယကံဝစီကံနဲ့ပတ်သက်ပြီးတော့ထိမ့်သိမ့်ခဲ့ဖို့စောင့်ရှောက်ခဲ့ဖို့တူလာခဲ့ကြတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတန္တရာမှာပြန်ပြီးတော့ဆုံရတယ်တဲ့ကိုချင်းသီလတူရင်လည်းပဲပြန်ဆုံတယ်ပြောကြည့်ပါကိုချင်းသီလတူရင်လည်းပြန်ဆုံညတယ်ပေါင်းရင်နှစ်ပါးရယုံကြည်မှုတူရင်ဆုံတယ်က
Go jen di la du yin. So ne. Now number donga jaro. Pigan son jemu. Tu ge yin le. Tandarama so nyare. Barele. Pigan son jemu. Tu yin le. Tandarama so nyare. Pira, kana, sonjera, juira, muira. Alua dan douda. Kudo kaumu louda. Eram yugo bawa bawa. Aduru buluke bure boguri ha leve. Tandarama piam piam biro, dione dio, so nyare. Pawe. Panapa, tomba ya. Ken no de kuga jaro. Pinya du yen le, so nyare. Barele. Pinya du yen le, so nyare. ए बिन्या दूरे सुरागा चिगंगा रो अकाउने असो को कोई भी दीरे बिन्या बो डागा अकाउ डागा असो काउना लो यें काउन्यूरे सीरे मकाउना लो यें मकाउन्यूरे सीरे लो अचिगं अरे अदीदे या टूला गेरे बोगोरे हाले बे तंदरा मा बियां बियां बीरो सोन्यारे ऐरा जाऊं बो तंदरा मा डियाओ ने डियाओ Jungya, Songya Jinya, Ajiao, Leva, Panapa, Leva, no, Yongji Mu Duyen, Sone, Gojin Di La Duyen, Sone, Pigan Songje Mu Duyen, Sone, Pienya Duyen, Songya Re, Pauyen Panapa, Leva. Eri Leva Dure, Dwejao, Dodura Zemya, Dibawa Ma, Linya Mayaya, Mitazuli. No, Miba Nabane, Tatami, Dibawa Mala Biro. No, Jonya Sonyara. Eramu Jonya Sonyare, Abaima. Miba Rigale, a mew mew. Tatami Gale, a mew mew. Mashiula, Sir. E Miba, a mew mew. Zoro, Miba Re Maleve, Dawon Jijare. Miba Re Leve, Sijare. Dawon Majijare, Miba Re Le Mashiula, Sir. He down jire miba, so tada mi diya oboma. You look song you be a me down what they are you. Nezing rega, dodurozem ya si ne, sene ne. Jajanana siwa osa, shialu. Jalare bisi osa ne, do let though. Do mi dazu adwale though. Muilare tada mi liri leve. Eh, lugong liri pio. Gojin diya gondu mia, sada bida, binya de. Si gongji de bogu mia. Midazu adwagayo, logayi adwagayo. Dongdo yare, a dongjare bogumia, a dongwene, yerana limia psi, oh, buzu butonyaram, siula, si. Eramu mibaga down jijine, dodurozemia, buzu buton be like the adwajamu, logayi ma, ni 99, san 9000, bawa dinna dinne, nijayare, duri, darilem siula, sija. It the two Rodurus and Yam Miba Pibe me Miba say a be what machine Ubama absent G. Tada me muipua lare Muipua be de Machiag and Mave Eri Tada Migo Lambi son Tagere Doro yesterday Miba Murile Loka Machiula Sheer Eramu Dawon Majare Pogurile Sheer It the two Jero Leve Eramu Sumjedaro Machiu Then Miba said the Bogua, Dao Majibu, Pinya, Tinjima, Pinya, Tema B nine. Eh, did time a Juji, Muji, Male, Jajanana, Maju nine. Kaliliga, Angeliri, she did a Dokarigo, but a wine be Nijayare, Tata Mirilem, Siula, see. Eram Yopjebiro, Miba said the Bogua, Dodurozemia, Suzu Wawane, Twabiro, Twibiro, eh, Mure, Jure. Pamago adinyanga machi. Ain't no she res hure adile machi. Tada mi she res hure adile machi. Puzu song yawa masure adile machi. Eram yunere. Doduros and yandi like do. Tada mi lirima. Nenge yuganisa. Doka yaujaya. Damuri lemma tuyaula. Tuya. Eram yu muzum she rega. Doduros and no kuye. Mibarigo. Biambiro. Jila ye. Aku. Ami, Dodurus and no Ami, Lodose, Kuda, at that ten shashiro, and Mashiro de Koye Pagangule, Pian Biro, Duiji Labo, the Gai Palau Yung Ere Sura, Uzenuoro, Kamanji Yone, non Diarebo, Uzenu Nadiro, the Gaiga, Jamai Don, Debiro, Damakonova, no,
အဲကြောက်ကလဲပြီးတော့မှဦးဇင်းတို့ ਨੇ ကြုံညဆုံညတာဆိုတော့အဲဦးဇင်းတို့အကဲခတ်ရသမျှကတော့တကာကြီးခြေရလက်ရမှီးဖို့တော်တော်မလွယ်ဘူးပေါ့နော်အဲတော်တော်လဲပဲသူ့မှာကြည့်လိုက်လို့ရှင်အမြဲတမ်းတက်တက်ကြွကြွနဲ့အသက်ရွယ်တွေကြီးပေမဲ့အမြဲတမ်းဘုသူတ္တကလည်းအမြဲတမ်းရှိတယ်အမြဲတမ်းမျက်စိဖွင့်နားဖွင့်နဲ့အဲလောကမှာနေပြီးတော့လောကကြီးဘာဖြစ်နေသလဲငါဘာဖြစ်နေသလဲအမြဲတမ်းကြည့်နော်ကြည်ပြီးတော့ဘာလို့လှုပ်တဲ့နေဆိုတာအမြဲတမ်းနောက်တို့သူတော်စင်မြတ်လောကသူနေနေတဲ့ခိုက်တံမှာသူနေသွားပုံလေးဆောက်မယ်ဆိုတော့အဲ့ဒါចောင်းဆောက်ဖို့ရာအတွက်ပစ္စည်းတွေလာလာပြီးတော့အဲ့ဒါပို့တော့အဲ့ဒါမျိုးပို့တယ်ဆိုရင်ကိုကိုတိုင်းလာလာပြီးတခါကြီးကကြည်နော်ကြည်တော့ဆိုင်ကယ်လေးနဲ့သူကရောက်ရောက်လာတာဦးစင်းနားလဲထားတာကကြောက်ကကလဲထားတဲ့အတွက်ကြောင့်တခါကြီးဆိုင်ကယ်လေးနဲ့တော့မလုံနဲ့ကားနဲ့လာတာပိုကောင်းပါတယ်လို့ကားနဲ့ကျတော့ပို့ပြီးတော့ငြိမ်တာပေါ့လို့တခါကြီးပြောတော့နော်စီးပွားရေးအမြင်ကောင်းတဲ့မှာရှိထားတဲ့လူဆိုတော့အရှင်မယကားက၄၅ယောက်စီးတဲ့ကားဗျာတဲ့စီးမဲ့လူက၁ယောက်သေးဆိုတော့တပည့်တော်က၁ယောက်သေးဆိုတော့ဆိုင်ကယ်နဲ့ပဲလာလိုက်တာကားနဲ့ဒီကိုလာတဲ့ငွေကြေးနဲ့ဆိုင်ကယ်နဲ့ဒီကိုလာတဲ့ကုန်ကြစရိတ်မတူဘူးဗျာတဲ့အဲ့လိုဆိုတော့အသေးစိတ်ကစားအဲ့လောက်ကြည့်ထားတာရှိတို့သူတော်စင်များတာမန်လူဆိုဒီလိုကြည့်ဖို့လွယ်ရလားအေးကြည့်လက်ကြည့်မှာမဟုတ်တော့ဘူးပေါ့နော်ဟာကို့မှာလည်းပဲနေနိုင်ထိုင်နိုင်အနေထားတွေရှိနေပြီဆိုတော့ဒါမျိုးကြည့်မှာမို့တခါကြီးကတော့အသေးစိတ်အဲ့ဒါမျိုးလေးကြည့်ပြီးတော့ဦးစင်းတို့ကိုထပ်ပြီးတော့ရှောက်နော်ဘာရှောက်တော့ဆိုတော့အရှင်မယားတို့ကိုဒီလိုတပည့်တော်ကဒီလိုကြောင်းဆောက်ပြီးတော့လှူနိုင်နေဆိုတာအဲ့ဒါမျိုးသုံးလို့လှူနိုင်တာဗျာတဲ့တပည့်တော်ရှိသမျှတာအကုန်သုံးဖြုံပစ်လိုက်ရင်အရှင်မယားတို့ဘယ်ဒီလိုကြောင်းဆောက်ပြီးတော့လှူနိုင်မလဲဆိုပြီးတော့အဲ့ဒါမျိုးလေးပြောသွားတာရှိတယ်အဲ့ဒါဒုသူရောစင်တို့ဦးစင်းတို့အတွက်လည်းပဲမှတ်စရာပေါ့ဒုသူရောစင်တို့သာသမီတွေအတွက်လည်းမှတ်စရာပေါ့နော်အေးဘဝကိုယုံညာကံညတဲ့အပိုင်းမှာရအောင်လဲရှာရမယ်ကိုယ်တိုင်လဲသုံးရမယ်ပြောကြည့်ပါရအောင်လဲရှာရမယ်ကိုယ်တိုင်လဲပဲသုံးရမယ်တက်စွန်းသမျှလဲပိရကဏ္ဍစွန့်ကြဲတာလေးတွေလှုပ်သွားဖို့လိုတယ်ပေါ့အခုတို့သူတော်စင်များတကာကြီးကအဲ့ဒီပုံစံနေသွားတော့လူတယောက်သေဆုံးသွားကြတဲ့အပိုင်းမှာဘာသမိုင်းမှမကြံမဲနဲ့သေဆုံးသွားကြတဲ့ပုံကိုယ်တွေလဲအများကြီးပဲပေါ့ခုဒကာကြီးကတော့သူဆုံးသွားတာဒီနေ့ဒါနှစ်နှစ်ပြည့်ပြီမဲ့ဒကာကြီးရဲ့သမိုင်းသူသမိုင်းကိုသူရေးသွားတာဖြစ်တဲ့အတွက်ကြောင့်ဒီဓမ္မသူရိယဝိဟာရဒုသူရောစင်မြာအဲဒီကျောင်းဆောင်ဒီတိုက်ကြီးရှိနေသမျှအဲဒီမှာတလျှောက်လုံးရှိနေမှာဆိုတော့သူသမိုင်းသူရေးသွားတဲ့အတွက်ကြောင့်ဒုသူရောစင်တို့ဒီလိုကျောင်းဆောက်သွားလို့အခုနောက်ကသာသမီတွေနဲ့ဦးစင်တို့နဲ့ထပ်ပြီးတော့ဒီမှာတွေ့ကြကြုံကြတာတကယ်လို့သာကြောင်းကဆောက်သွားတာမရှိလို့ရှင်ဓမ္မကြီးတို့မိသားစုနဲ့တွေ့เสียအကြောင်းရှိလားမရှိဘူးပေါ့သာသနာနဲ့လည်းပဲဦးဇင်းတို့ဒီသာသနာဦးဇင်းတို့ဓမ္မရရကြောင်းနဲ့ဆုံเสียကြုံเสียအကြောင်းနေမရှိဘူးပေါ့အဲ့ဒါကြောင့်ဒုသူတော်ရှင်တို့ကိုမိဘဖြစ်တဲ့ပုဂ္ဂိုလ်ကရှေ့ကဘဝနေနည်းကိုဒါပြသွားတာပေါ့နော်အဲသူကိုယ်တိုင်ဘယ်လိုဘယ်လိုနေရမယ်ဆိုတာကိုပုံထိုးပြသွားတော့ကိုယ်လည်းပဲနောက်ကနေအတုခိုးပြီးတော့ဘဝကိုလိုက်ကြဖို့လိုသလားမလိုဘူးလားလိုတယ်ပေါ့နော်အေးအဲ့ရမျိုးဒုသူတော်စင်များနေကြထိုင်ကြဆိုတော့လောကလူသားဆိုတာကတော့အာလုံသောပုဂ္ဂိုလ်တွေဟာဒီလောကမှာမွေးဖွားလာတဲ့ပုဂ္ဂိုလ်မှန်သမျှအချိန်ကြရင်တော့ပြန်ထွက်ရတဲ့ပုဂ္ဂိုလ်တွေကြီးတယ်ပဲဝင်လာတာရှိတယ်လို့အချိန်ကြတော့ဘာလို့ကပြန်ထွက်ရတယ်အခုတကကြီးကဝင်ပြီးပြန်ထွက်သွားနော်ဧည့်သည်အနေနဲ့ခဏနေသွားကိုဦးဇင်းတို့လည်းပဲဝင်ခဲ့ပြီဘယ်ချိန်ပြန်ပြီးတော့ဦးဇင်းတို့ထွက်ချိန်ကြမယ်ဆိုတာစောင့်စားရင်းနဲ့ပဲအဲကောင်းမွန်တဲ့အလုပ်လေးတွေတက်နေသမျှသူရောကိုရောလှုပ်ကြဖို့လိုသလားမလိုဘူးလားလိုတယ်အေးဘယ်ချိန်သွားရမယ်ဆိုတာလည်းတိတိကျကျမသိတဲ့ပုဂ္ဂိုလ်ဆိုတော့သူရောကိုရောအချိန်မရွေးသေးတတ်တဲ့ပုဂ္ဂိုလ်လေဟုတ်တယ်မလားအဲ့ဒါကြောင့်မို့သေဆုံးကြတဲ့ပုဂ္ဂိုလ်အခုသေသွားပြီဆိုတော့လောကလူသားဘာနဲ့တူလဲလို့ပြောရင်တော့တန်တရာယထာကြီးပေါ်မှာစီးနေကြရတဲ့ခရီးသွားတွေနဲ့တူတယ်တဲ့ပါတယ်လေတန်တရာယထာကြီးပေါ်မှာစီးနေရတဲ့ခရီးသွားတွေတဲ့ဦးစင်းတို့လည်းခရီးသည်ဒုသူရောစင်တို့လည်းခရီးသည်တက္ကမကြီးတို့လည်းခရီးသည်အဲ့ဒီခရီးသည်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေကယထာကြီးပေါ်မှာခုစီးပြီးတော့အတူတူသွားနေကြတယ်
အဲ့ဒါမျိုးသွားကြတဲ့ခရီးသည်တွေကိုကြည်လိုက်ရင်လေကို့ထုတ်လေးနဲ့ကိုတို့သူတော်စင်များယထာစီဘူးရင်တွေ့လိမ့်မယ်နော်ကို့ထုတ်လေးတွေကိုနဘေးချထားတာမရှိဘူးလားရှိကို့ထုတ်လေးနဲ့ကိုသူကလည်းသူ့ထုတ်လေးနဲ့သူအဲ့ဒါမျိုးဖြစ်ပြီးတော့ကဲဘုရားကနေပြီးတော့ထွက်ပြီးဆိုရင်အချိန်ကြပြီအလက်ကြလာပြီဆိုရင်တယောက်ပြီးတယောက်စင်စင်သွားကြတာမရှိဘူးလားရှိတယောက်ပြီးတယောက်စင်စင်သွားကြတာအဲ့ဒါမ
သူတို့ဘာအထုပ်သွားဆွဲလို့ရပါမလားမရဘူးသူတို့ဘာအထုပ်သွားဆွဲလို့မရအဲ့ဒါကြောင့်အထုပ်လေးဆွဲပြီးတော့ဆင်းသွားတယ်အဲ့ဒီအထုပ်လေးဆိုတာတော့တခြားမဟုတ်ဘူးတို့သူတော်စင်များအဲသူကိုယ်တိုင်စုဆောင်ထားတဲ့ကုသိုလ်ဒုနဲ့အကုသိုလ်ဒုဘာနဲ့ပါလဲကုသိုလ်ဒုနဲ့အကုသိုလ်ဒုအဲ့ဒီကုသိုလ်ဒုနဲ့အကုသိုလ်ဒုလေးအဲ့ဒီအထုပ်ပိုးလေးနဲ့ပဲအခုဆင်းသွားတကာကြီးလည်းပဲအဲ့ဒီအထုပ်လေးနှစ်ထုပ်နဲ့အခုသူ့ဘူရာရောက်တော့သူဆင်းသွားပြီအထုပ်လေးပဲနှစ်ထုပ်ပါပါနှစ်ထုပ်ပါပါကျန်တာတွေအကုန်ထားခဲ့ရဇနီးမယားရှိတယ်ထားခဲ့ရသားသမီးတွေရှိတယ်ထားခဲ့ရပစ္စည်းဥစ္စာတွေရှာထားတာရှိတယ်ထားခဲ့ရတယ်ယူသွားလို့ရရလားမရယူသွားလို့ရတာကတော့နှစ်မျိုးသူလှုပ်ထားတဲ့ကုသိုလ်နဲ့သူလှုပ်ထားတဲ့အကုသိုလ်တဲ့အဲ့ဒီနှစ်မျိုးနဲ့တကာကြီးခုခီးနော်သူဘူရာရောက်တော့သူဆင်းသွားအဲ့လိုမျိုးဆင်းသွားတဲ့ပုဂ္ဂိုလ်တွေရှိသလိုဘူရာကနေပြီးတော့ယထာလာရင်တက်မယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းအထုပ်လေးတွေနဲ့စောင့်နေကြတာမရှိဘူးလားရှိအဲ့ဒါလေသူ့အထုပ်လေးနဲ့သူပဲတဲ့အဲ့ဒါယထာဆင်းတဲ့ပုဂ္ဂိုလ်ကဆင်းလာသလိုဘူရာကတက်လာတဲ့သူတွေလည်းမရှိဘူးလားရှိဘူရာကနေပြီးတော့တက်ပြီးတော့တန္တရာယထာကြီးပေါ်မှာတက်စီတယ်တို့သူတော်စင်များအခုမန္တလေးဆေးရုံကြီးနော်အဲတာဖွားနဲ့မီးရဲ့နော်အဲ့ဒီဌာနမျိုးသွားပြီးတော့ကြည်လိုက်ရင်နော်ဒီခยีသွားတွေနော်တန္တရာယထာကြီးတက်ပြီးတော့စီးကြတဲ့ပုံကိုဒီနေ့မွေးနေတဲ့ပုံကိုတွေမရှိဘူးလားမနေ့ကမွေးဖွားတဲ့ပုံကိုတွေလည်းမရှိဘူးလားရှိသူတို့ကတော့စပြီးတော့ယထာစီးတာအေးယထာဘောကိုစီးလာတာကြာတဲ့ပုံကိုတွေကတော့ဆင်းကုန်ကြတယ်အဲ့ဒါမျိုးဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်ဆင်းသူကလည်းပဲကို့အထုပ်နဲ့ကိုပဲတက်လာတဲ့ပုဂ္ဂိုလ်ကလည်းကို့အထုပ်နဲ့ကိုပဲတဲ့အဲ့ဒါကြောင့်ဆင်းသူကဆင်းသွားကြနေနေတဲ့ပုဂ္ဂိုလ်ကလည်းကို့ဘာတွေထုတ်နေသလဲလို့တို့သူတော်စင်များသိဖို့လိုသလားမလိုဘူးလားကုသိုလ်တွေထုတ်နေတာလားအကုသိုလ်တွေထုတ်နေတာလားကို့ကိုယ်ကိုပြန်ပြီးကြည့်ဖို့ဘဝဆိုတာကတော့ခဏပါပဲတဲ့ဘုန်းကြီးဝတ်ထားလဲအချိန်ကြာရင်တော့သွားတာပဲလူဘဝနဲ့နေလဲအချိန်ကြရင်သွားတာပဲအဲ့ဒါကြောင့်မသွားခင်အခိုက်တန့်လေးမှာအဲလောကကြီးအတွက်ကိုယ်ဘဝအတွက်လောကကြီးအတွက်တက်နိုင်သမျှကောင်းတာလေးတွေလုပ်ဖို့မလိုဘူးလားလို့တယ်အခုဒီလိုမိဘနဲ့သားသမီးတွေကြုံညဆုံညတဲ့အပိုင်းမှာတော့မိဘကသားသမီးမွေးတယ်ဆိုတာမျော်လင့်ချက်၅မျိုးနဲ့သားသမီးယူခဲ့ကြတာတဲ့မျော်လင့်ချက်ဘယ်နှမျိုး၅မျိုးအဲ့ဒါဘာတွေလဲပြောရင်နံပါတ်1ကဘတ်တော်ဝါနောပရိသတ်တိတို့အသက်ရွယ်ကြီးလာတဲ့အခါသာသမီလေးတွေကပြန်ပြီးတော့ပြုစုစောင့်ရှောက်ကြလိမ့်မယ်အေးငယ်စဉ်မှာမိဘကသာသမီကိုပြုစုစောင့်ရှောက်ခဲ့ကြအဲမိဘကအသက်ရွယ်တအားကြီးသွားပြီးတော့သာသမီကအရွယ်ရောက်လာတဲ့အချိန်ကျတော့သာသမီရဲ့တာဝန်တစ်ခါပြန်ဖြစ်သွားဟုတ်တယ်မလားပထမကဘဇုတောင်းမိဘရဲ့တောင်းဒုတိယကြတော့သာသမီးရဲ့တောင်းမိဘကအသက်ရွယ်ကြီးသွားပြီဆိုရင်အဲ့ဒီသာသမီးကပြန်ပြီးကြွေးတာမွေးတာအဲလှုပ်ဖို့လိုတာပေါ့အခုတို့သူတော်စင်များကြွေးကြမွေးကြတဲ့အပိုင်းမှာတခါကြီးကြောင်းတာမိဘတွေကအလုံးလုံးနိုင်သေးလားမလုံးနိုင်တော့ဘူးအဲ့ဒီမလုံးနိုင်တော့တဲ့အချိန်ကြတော့ဟောဘဇုတာဝံဖြစ်လောင်တော့သာသမီးရဲ့တာဝံဖြစ်လာအဲသာသမီးကအဲ့ဒီအချိန်မှာအစင်သင်းဖြစ်နေဖို့အည်သွေးပြည့်မီတဲ့သာသမီးဖြစ်နေဖို့လိုတာပေါ့အလုတ်လို့ရတော့မယ်အချိန်ကျမှအဲ့ဒီပညာသင်နေရရင်လည်းအလုတ်ကအစင်မပြေတော့အဲ့ဒါကြောင့်မို့အစင်သင်းဖြစ်နေဖို့လိုသလားမလိုဘူးလားလိုတယ်အဲဒီလိုအချိန်မှာကျတော့အခုဒကမကြီးကအသက်ရွယ်ကြီးပြီဆိုတော့ဘာလုပ်ငန်းမှာเนาะပင်မမဲ့အလုပ်တွေကိုမလုပ်စေတော့ဘဲနဲ့သာသမီဖြစ်ကြတဲ့ပုဂ္ဂိုလ်တွေကတက်ညီလက်ညီနဲ့အဲသူတို့ရဲ့လုပ်ငန်းတွေကို
ဥဆောင်ပြီးတော့လှုပ်ပြဖို့လိုတယ်ပေါ့အဲ့ဒီရည်ရွယ်ချက်နဲ့အဲသာသမီကိုမွေးခဲ့ကြတာတဲ့ဘယ်နှပါးရနှစ်ပါးရပါနော်တို့ကိုပြုစုစောင့်ရှောက်ကြလိမ့်မယ်တို့ရဲ့လုပ်ငန်းတွေကိုဥဆောင်ပြီးတော့လှုပ်ကြလိမ့်မယ်တဲ့ကဲနောက်တစ်ခုကကုလဝံတော်စိရန်ထသတိတို့မျိုးတို့ຫນွယ်ကိုສ້າງຊောက်ເລີສ້າງຊောက်ຢຶດຈາກເລີແດ່ວ່າແດ່ເລີတို့မျိုးတို့ຫນွယ်ကိုສ້າງຊောက်ຢຶດຈາກເລີແດ່ໂດຍຕູດໍເຊນໂລຍမျိုးຫນွယ်ກູမျိုးຫນွယ်ລະບໍ່ຊິຫູຫຼາຊິເອີ້မျိုးຫນွယ်ລະປ່ຽມບໍ່ຕົວຜູ້ລູດາບໍເນາະປ່ຽມບໍ່ຕົວອອງໂດຍຕູດໍເຊນມຍາກູမျိုးຫນွယ်ກູຊິດໄສລີແນ່ສ້າງຊောက်ຜູ້ລູແດ່ບໍເອີ້ກູမျိုးຫນွယ်ກູບໍ່ສ້າງຊောက်ຜູ້ຊືຍຕພີ້ພີ້ແນ່ເນາະປ່ຽມກົ່ນນາລະໂດຍຕູດໍເຊນມຍາຊິກະပြောက်သွားတာတွေကြည့်ပေါ့မြန်မာနိုင်ငံမှာအထူးအဖြစ်အခုပြောက်သွားပြူတွေဆိုရင်တိတိတသာပြောက်သွားတစ်ချိန်လုံးကနော်ပြူလူမျိုးဆိုတော့အဲပကံရာဇဝင်ကိုပြန်ပြီးတော့ကြည့်ကြည့်ရင်ကြောက်စာထိုးတယ်ဆိုတာတောင်းမှနော်အဲပြူရယ်မွန်ရယ်မြန်မာရယ်ပါဠိရယ်ဒီလိုထိုးခဲ့ကြတာဟုတ်တယ်မို့လားအဲ့ဒီမှာထိုးခဲ့ကြတဲ့ပုံကိုယ်တွေကအခုပြူဆိုတော့ဘယ်မှာရှိမှန်းကိုဦးဇင်းတို့လည်းမသိတော့နော်သူတို့ဟာတဖြည်းဖြည်းနဲ့အဲ့လိုပျောက်ရင်ပျောက်ရင်အကုန်တဖြည်းဖြည်းနဲ့ကုန်သလောက်ဖြစ်သွားခုဦးဇင်းတို့ဟန်လင်းဆိုတာကဦးဇင်းတို့နေပေါ့ဦးဇင်းတို့ကဆရာအောင်ဆိုတော့အဲ့ဒီရဟိုဘက်မှာဟန်လင်းရှိတယ်နော်ဟန်လင်းရှိတာဆိုတော့အဲ့ဒီဟန်လင်းဟာတစ်ချိန်လုံးကပြူတွေနေခဲ့ကြတယ်လို့ပြောတာအခုချိန်သွားကြည့်ရင်တော့ဘာပြူမှမရှိတော့အဲ့ဒါသူတို့လူမျိုးသူတို့မဆောင်လျှောက်တဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ကွဲပျောက်သွားတာအဲ့ဒါကြောင့်တို့သူတော်စင်များသာသမီဖြစ်ကြတဲ့ပုံကိုယ်တွေကကိုမျိုးကိုနယ်ကိုစောင့်ရှောက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီရည်ရွယ်ချက်နဲ့မိဘတွေကသာသမီမွေးခဲ့ကြတာတဲ့ကဲပေါင်းရင်ဘယ်နှပါးရဘယ်နှပါးလဲ3ပါးရပါနော်အဲကျွေးမွေးစောင့်ရှောက်ကြလိမ့်မယ်အလုပ်တွေကိုဥဆောင်ပြီးတော့လုပ်ကြလိမ့်မယ်ကိုမျိုးကိုနယ်ကိုထိမ့်သိမ့်စောင့်ရှောက်ရကြလိမ့်မယ်တဲ့ကဲနောက်တစ်ခုကတော့ဒါရစ္ဆံပฏิပိစိတ်တတိတို့ရဲ့အမွေကိုဆက်ခံရလိမ့်မယ်တဲ့ပြောကြည့်ပါတို့ရဲ့အမွေကိုဆက်ခံရလိမ့်မယ်တဲ့ခုတို့သူတော်စင်များတကကြီးကရှာဖွေသွားတဲ့ပစ္စည်းဥစ္စာသာသမီတွေအမွေခံနေကြတာမရှိဘူးလားရှိတယ်တဲ့အဲ့ဒါမျိုးတို့သူတော်စင်တို့ပစ္စည်းအမွေကိုခံယူကြတယ်လို့တစ်ဖက်ကလည်းပဲဓမ္မအမွေတရားအသည့်အမွေလေးတွေအဲဥပမာဖြင့်အခုကြောင်းနေဆောက်ထားတာကြတော့တို့သူတော်စင်များဘာသာရေးဘက်ကအမွေပေးထားခဲ့တာဟုတ်တယ်မို့လားဘာသာရေးဘက်ကအမွေခုဒီမှာလည်းပဲကြောင်းရှိတယ်ကတာမှာလည်းပဲတို့သူတော်စင်တို့ဆောက်ထားတဲ့ကြောင်းရှိတယ်နောက်ဟိုဦးစင်းလေးစီမှာလည်းပဲဆောက်ရှိလားအဲအဲ့ဒီမှာလည်းရှိတယ်ဓာတ်တော်ကြိုက်မှာလည်းရှိတယ်ဆိုတော့အဲ့ဒါတွေကြတော့ဘာသာရေးဘက်ကပေးခဲ့တဲ့အမွေပေါ့တက်နိုင်သမျှဒကာကြီးလှုပ်သွားတဲ့ခြေရလက်ရလေးတွေတက်စွမ်းသမျှထိမ့်သိမ့်မှုပေါ့အလွန်ကျွန်ကြီးထိမ့်ခိုင်းတာမဟုတ်ပါဘူးအဲသူလှုပ်သွားတဲ့အရာလေးတွေမပြက်စည်းရလေအောင်အဲကြောင်းလေးတွေဆိုရင်လည်းတက်နေသမျှပြန်ကြည့်လို့အဲထိမ့်သိမ့်သိမ့်သိမ့်နဲ့အဲ့ဒါဒီပင်တို့သူတော်စင်များသားကောင်းသမီးကောင်းရဲ့လက္ခဏာဟုတ်တယ်မလားအဲ့ဒီမျော်လင့်ချက်တွေနဲ့သားသမီးတို့ကယူခဲ့ကြတာတဲ့ကဲတို့သူတော်စင်များနောက်ဆုံးမှာတော့နော်ဘာမျော်လင့်ချက်ရှိလို့ဆိုတော့ပေတာနံကာလင်ကတာနံဒက္ခိဏအနုပရိသတိနောက်ဆုံးမျော်လင့်လာကြတော့တို့သည်ဆုံးသွားလို့ရှင်အမြတမ်းပြေဝေကြလိမ့်မယ်တဲ့ဗါတယ်လေတို့သည်ဆုံးသွားလို့ရှင်အမြတမ်းပြေဝေကြလိမ့်မယ်တဲ့အဲ့ဒါတို့သူတော်စင်တို့စုပေါင်းလို့ရှင်၅ပါးပေါ့ဘယ်နှပါးလဲ၅ပါးနော်ကျွေးမွေးစောင့်ရှောက်ကြလိမ့်မယ်လုပ်ငန်းတွေကိုဥဆောင်ပြီးတော့လုပ်ကြလိမ့်မယ်။ကိုမျိုးကိုနွယ်ကိုထိမ့်သိမ်းစောင့်ရှောက်ရေးကြလိမ့်မယ်။အမွေကိုဆက်ခံကြလိမ့်မယ်။အဲနောက်အမြတမ်းပေးဝေကြလိမ့်မယ်။အဲ့ဒီတဲမှာဒကာကြီးနဲ့ပတ်သက်လို့တို့သူတော်စင်များအခုလှုပ်ဆောင်ကြတဲ့အပိုင်းမှာလိုက်ကျွေးလို့လည်းမရတော့ရသေးလား။မရတော့ဘူး။ဒကာကြီးနဲ့ပတ်သက်လို့လုံနိုင်တာကတော့ပေတာနံကာလင်ကတာနံဒက္ခိဏအနုပရိသတိဆိုတဲ့သေးဆုံးသွားရင်တို့ကိုအမြတ်တမ်းပေးဝေကြလိမ့်မယ်ဆိုတော့အဲ့ဒီမျော်လင့်ချက်လေးအတွက်ဒီနေ့လောက်ကြတာဟုတ်တယ်မလားအဲသေဆုံးသွားတဲ့ကိုယ့်ရဲ့ကျေးဇူးရှင်ဖခင်ကြီးနဲ့ပတ်သက်ပြီးတော့ဒီနေ့လောက်တဲ့ကုသိုလ်ကောင်းမှုရဲ့အဖို့ဘာကကိုသူရပါစေတကယ်လို့များနှိမ့်ကြတဲ့ဘဝတွေရောက်နေမယ်ဆိုရင်လေဒီလှုပ်လိုက်တဲ့ကုသိုလ်ကောင်းမှုကိုတာရုအနုမောဒနာခေါ်ဆိုနိုင်ပြီးတော့နှိမ့်ကြတဲ့ဘုံဌာနကလွတ်မြောက်ပြီးတော့
ချမ်းသာတဲ့နေရာအစ်မြင့်တဲ့နေရာတွေဖြစ်ပါစေလို့တို့သူတော်စင်များကတာကောင်းတမိကောင်းပိတ္တစွာနဲ့အမြတမ်းပြီးဝေဖို့လို့တလားမလို့လားလို့တယ်အဲ့ဒါဟာမိဘတွေရဲ့မျှော်လင့်ချက်ပဲတဲ့အဲဒါကဆုံးသွားတဲ့တရားကြီးနဲ့ပတ်သက်လို့တက္ကမကြီးကတော့ခုလောလောဆယ်ရှိသေးတာဖြစ်တဲ့အတွက်ကြောင့်တို့သူတော်စင်တို့အတွက်မဟာခွင့်ရေးပဲဟုတ်တယ်မလားအဲရှိတော့မှာတံမိုးထားဖို့မျက်နှာဖို့လေးစားဖို့ အဲမိဘပြောတာလေးတွေကိုနားထောင်ပြီးတော့သာသမီတွေကစီစီယုံယုံနဲ့အလုံလောက်ကြဖို့ရှေ့ကနေပြီးတော့စီးပွားရှာသွားတာကိုသာသမီလက်ထက်ရောက်မှာပြုတ်ပြတ်တယ်ဆိုတာမဖြစ်ရလေအောင်စောင့်ရှောက်ကြဖို့လို့သလားမလို့လားအဲအဲ့ဒါမျိုးလေးတွေနဲ့နောက်ကိုယ့်ရဲ့မျိုးဆက်ဖြစ်ကြတဲ့ပုံကိုယ်တွေဆိုရင်လေအကြီးသွေးကောင်းမွန်တဲ့ပုံကိုယ်တွေဖြစ်အောင်တမိသားစုလုံးကနေဝိုင်းဝန်းပြီးတော့ပြုစုပြုထောင်ကြ
tandara kayi doa tawon jire pogo pshita po. Hoda mula, era jang jani re poa kaitan lima tawon jire mibari, tawon jire tatami re pshia. Bawa go, sauti naine turo gomya pshita bazi gonda di. แกยิซะฉะยาอย่างยิซะขวดเลยไกลดาไปอารมณ์ไม่ไล่สุเลยอ่ะอืมแกยิซะฉะยังไงไล่สุเลยอ่ะเนาะอศีมพะยาตะบี้ดอตะบี้ดอมารุติกังโกละกองกังอิอโจโกละกอง Paya deya tanga apse tomba monzoa yara nago lagao yongji bagondi pse yue siu swa tara nago tomba ne dagawa mabado tilaro miago chendong kanyu saudi ja bagong I Asimya Paya, Toma Daba, Lungedo, Nanikanga, Pawa Daba, Piondua, Kuelum Bipsedo, Chaunda Yakaji, Uishwe A, Luna Neban, Tonan Chanda, Yasi Naya, Yisidan Yue, Sayaro, Tangaro, Asimya Dua, Mumya La Swado, Swanke Bwe, Bozin Yada, Apyabya Dugu, Ludan Bai, Saka Bai, Asimya Paya, Ido Biuya, Mya Bonya Jiao, Chamya Iji, Bime Midi, Swebji Tocha Lama Gaupe Yauya Balu Toto Bawa Jinle Yale Toka Bida Yama Aba Magong Hudamya Madwe Yave Taba Esa Mingalago Juega darai Yazido Yane yaku Biu biu damya Mia bagago Mi ba saya Mutahane Koma saunja Kozao naga Ayen saywe Sidamya lonzo Bondong Zadi Pshipshit Dhamya Vini Yaru Yajabhazi Pinga Vidi Mya Thwe Daru Khozida Alom Jaja Dhamya Amya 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 Yura Muja Bhagum La Dadu, Dadu, Dadu,
Alom jaja damya amya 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 yura muja bhagola tadu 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 Alom jaja damya amya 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 yura muja bhagola tadu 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 ကေယနေ့ယခုပြုလို့ရတဲ့ကုသိုလ်ကောင်းမှုတို့ရဲ့ဘောဘာကကိုလွန်ခဲ့သောနှစ်နှစ်ခန့်ကဘဝရပါပြောင်းသွားကွယ်လွန်ပြီးဖြစ်တဲ့ဓမ္မသူရိယဝိဟာရအကြောင်းတရားကြီးဖြစ်တဲ့တရားကြီးဥဝေးရွှေဟာအမြအမြဘေးဝေငှပါ၏ဒါရုနုမောရဏခောစုံနိုင်ပြီးပြီလူနဲ့နိဗ္ဗာန်သုံးနံတော်ချမ်းသာတို့ကိုရရှိရောက်ရှိခံစားနိုင်ပြီလေယကုသိုလ်ရှင်မိသားစုဖြစ်ကြတဲ့အကြောင်းမှကြီးဒေါလလဝင်းမိသားစုန
Yama, Ku Sait Napya, Chanyan Mama, Chanyan Dada, Andiya Genge, Aum Yimine, Shaolan Nanyago, Miwe, Mimi, a Jew, Turabaye, a Jew, Amu, Bada, Dada Na, Dwet, Song Yuan Nanyare, the Gate Duro Gong, Dumia Launu, Chijabazi.